ဒီနေ့တဲ့နေမျိုးစင်နဲ့ရုပ်ရှင်တကရိုက်ပြသွားတယ်တဲ့စစ်တပ်ကဖះเจ้าကိုဘုံကျဲတယ်ပေါ့တဲ့အကယ်ဒမီတောင်ပေးလို့ရတယ်တဲ့ဘုံတောင်မရှိတဲ့သူကိုပြောရင်ယုံမှာပေါ့ဗျာတဲ့ဒုတိယဗိုလ်ချုပ်ကြီးအဆင့်နေထဲမှာ2ယောက်ကဖះသီးတွေတဲ့အဲ့ဒီရခိုင်ကိုသွားဖို့ရေတက်အင်အားဘလောက်လေတက်အင်အားဘလောက်လေတက်ကဘယ်နှစီစစ်တပ်ကြီးအင်အားဘယ်နဲ့လို့ဆိုတာကိုပို့နေရတယ်နော်ရခိုင်ကိုကိုဘကိုစုံစမ်းမင်းတို့ဟာဦးမေအောင်လိုင်ကိုကဒါလေးပြောဥပဒေလေးပြထမ်းလိုက်တာပဲရှိတယ်မင်းတို့ကပြေးတာမင်းတို့မှာအုံနောက်ကိုမရှိတာအခုကြတော့ကလေးမျိုးကအဖိုးလာမင်းအဆိုင်အဖမ်းထားတဲ့ကောင်မှမရှိတော့ဘူးလေစကြောရေးမှာကျွန်တော်လည်းဘယ်သူမှကာကွယ်မပေးပါဘူးဗျာကျွန်တော်ပွားတယ်ခါကျရင်တနာဖို့ကောင်းပါတယ်ငါတို့ကငါတို့လုပ်တဲ့အလုပ်ငါတို့လက်ပြလုံးနေငါတို့ကတော့တက်မတော်သားတော့ချစ်မှာပဲနော်ငါတက်မတော်မင်းခင်ဗျားတက်မတော်သားကိုချစ်လို့အဲ့လိုပြောရမှာပြောနေငါမျက်နှာတတပြောပေးနေတာနော်မင်းတို့အခုဒုက္ခရောက်တော့မှမြင်လို့မင်းတို့ဒုက္ခရောက်တော့မယ်မင်းတို့စစ်မှုထမ်းတာမင်းတို့ငါပြောမယ်မြန်မာတိုင်းနိုင်ငံလုံးကနီနီစိမ့်စိမ့်ပိမ့်ပိမ့်ကွာအင်အား9000ထဲမှာကွာဟုတ်လားမင်းတို့တွေလည်းပါချင်မပါအောင်ပါလေအခုဘောလုံးဝင်းထဲမောင်းထဲလိုက်မယုံလုံးမယ်ဆိုအဲဘောလုံးဝင်းထဲမှာလူသိန်းနဲ့ချီပြည့်သွားမှာနော်မင်းတို့ကဥမမင်းတို့ကဦးမေအောင်လိုင်ကဒါလေးပြောဥပဒေလေးပြထမ်းလိုက်တာပဲရှိတယ်မင်းတို့ကပြေးတာမင်းတို့မှာအုံနောက်ကိုမရှိတာမဝင်ဘူးကွာလို့ PDF ရဲလဲဟုတ်လားပြေးရိုးရရဲသွားရမလို့ငါတို့ကိုမဲကြမဲ့နေငါတို့ခေါ်မဲ့နေအရင်ဆုံးဦးလုံး9000ခေါ်မှာအဲ့ထဲမှာမင်းတို့ကပါချင်မှပါမှာလေအဲ့တော့မင်းတို့ဘာချီချင်းပန်ပြီးပြေးနေရတော့ခဏတော့မိပါလေအုံနောက်မရှိဘူးနော်နော်ဟုတ်တယ်သူတို့ကနော်သူတို့ကလူတက်ဖို့မတွေ့ဘူးလားခွေးသာမပါဘူးလို့ခွေးတက်ဖို့လို့နှကန်းညီတောင်းလို့ကျွန်တော်ကအဲ့လိုတခါမှမပြောဘူးကျွန်တော်လူတက်ဖို့ကျွန်တော်လာလူတဲ့လူကကျွန်တော်အလိုက်တီတီနဲ့စစ်သားလေးတွေအတွက်တက်မတော်သားလေးတွေအတွက်ဓာတ်တော်သားလေးဓာတ်ပေါက်ကျွေးဖို့အတွက်လူတဲ့လူတွေကလူတက်ဖို့လူလာမဟုတ်ဘူးနော်ကျွန်တော်ခဏခဏပြောပြီးပြီနော်အစာအာဟာရဖြစ်ရင်ကိုယ်လည်းအာဟာရဖြစ်တယ်ကိုယ်တိုင်းမျိုးချင်းလူပေါ့ဗျာကျွန်တော်လည်းဘယ်သူမှလူပါလို့တွားပြီးတော့ဗမာမပြောဘူးအဲ့မှာလူထားတဲ့အကိုတွေရှိတယ်အဲ့ဒီကြောင့် line မတင်ပေးမယ်ကျွန်တော်ကနော်အခုဒီ၂ရက်ပေါ့၂ရက်ပေါ့ဒီနေ့ညဖုန်းဆက်လိုက်တာနဲ့ရတယ်နော်ဓာတ်ပေါက်ချက်ဖို့အတွက်ကျွန်တော်တောင်ကြီးသွားလိုက်လို့ကြာသွားတာနော်နောက်တော့ပတ်စံနေဒီမှာအကုန်လုံးရှိပြီလားနော်ဟုတ်တယ်ဘောမဆင်မှုတန်းထမင်ကျော်ကချိမုံတန်းအဲ့ဒါကိုလူလေးရောက်9000ထဲမှာကိုပါမလားမသိမပါမလားမသိဘာလို့ပြေးတာလဲဟဲ့ဟမ်မင်းတို့ကပြောတော့ဆေးရနာရှင်တော်လံမယ်လို့တို့မေလို့မထီနေလို့ဘာမီးပွင့်မယ်လို့ချီးပွင့်မယ်လို့ဘာဘာလေးတော့ဟမ်အခုကျတော့တက်တယ်လဲခေါ်လဲထဲ့မယ်ဥရေရနီအသက်ဆက်ရှင်နေပြင်ဥပဒေတိုင်းညီတော်ဝင်ထမ်းဆောင်အောင်ပဲလဲပြောဟမ်ပြေးတာဟမ်ဟမ်မင်းတို့လားအဲ့ဒါတိုင်းချစ်ပြည်ကြီးစိတ်ရှိတာဟမ်မင်းတို့မလုံနိုင်တဲ့အရာတွေစစ်သားတွေလုံနေတယ်အဲ့ဒါမင်းတို့သဘောပေါက်လိုက်မင်းတို့စစ်သားတွေကိုကြိတ်ပြီးတော့ခိုက်လိုက်စစ်ယူနီဖောင်းနဲ့ဝင်မင်းလေအပြင်မှာမဟုတ်ဘူးတလားတက်တော်တို့ဒီ Facebook တို့မှာမြင်စစ်ယူနီဖောင်းဝတ်ထားတဲ့လူမြင်ဥသုံးချိန်ချအနည်းဆုံးနော်မင်းတို့မလုံနိုင်တဲ့ကောင်တွေကိုပြောတာနော်စစ်သားမလုံနိုင်တဲ့ကောင်တွေပြောတာငါတို့ကလုံပြီးပြီအခုလဲငါတို့ကစစ်တော်ဝင်ပစ္စည်းအပြည့်အစုံရှိပြီးသားကြီးကားအားစဝယ်ထားပြီးသားရှင်းလားနော်ခုမှမလို့ဒီမှာရေဘူးတော့မှဒီမှာစစ်ရေဘူးလိုက်သွားရုံပဲနော်မင်းတို့လိုမျိုးမဟုတ်ဘူးမင်းတို့လိုကြောက်ကြီးမပန်းဘူးမင်းတို့ကဒါကြောင့်မလို့ငါပြောတယ်ငါပြောတော့မင်းတို့ကငါ့ကိုနားတယ်ဟမ်အခုကျတော့မင်းတို့ငါ့ကိုမနာနဲ့တော့မင်းတို့ကသူများရောင်လို့လိုက်ရောင်အမောင်းတောင်မှန်းမြောင်မှန်းမသိကိုယ်ကိုယ်တိုင်တကယ်လက်တွေ့လို့ရမယ်ကြတော့မလုပ်ဘူး။ဟိုပီရတဲ့ဝင်သွားတဲ့ကလေးတွေကြတော့မင်းတို့မျိုးပေါ်မှာနေတယ်၊မြောက်ပေးတယ်။မင်းတို့ကြတော့ကလက်တွေတက်တယ်၊ကာတာအုပ်ကြီးသွားတယ်၊မာဆက်သွားတယ်၊ဖာယုံသွားတယ်။စော်ခေါ်တဲ့တဲကိုကမ်းမှာအချိန်ပိုင်းနဲ့သွားပြီးတော့သွားချရတယ်။ဟမ်ဟိုကတကယ်တော်တဲ့ဝင်သွားတဲ့ကလေးတွေကသိပြီ။အခုမင်းတို့ကိုယ်တိုင်လည်းဝင်ရမယ်လည်းပြော။မင်းတို့ကပီရတဲ့လည်းဝင်ရအခုရိုးရရမှာတဲ့ဟောကောကရိတ်ဘက်မှာတဲ့အောက်လမ်းကြီးအများကြီးရောက်နေပြီတဲ့။ဟမ်နော်အုံဘုံသားစင်းနဲ့ပါတော်လဲတဲ့စောနေသားစင်းနဲ့ကျွန်တော်เนี่ยဒီလိုပဲပေါ့ဗျာဟိုသားစစ်ကတော့အခုတော့ကျွန်တော်မသိပါဘူးသူကသူနေတာပါအရင်တော့ကတော့ဒါကိုသားစစ်ကတော့သူကအဲ့လိုကျွန်တော်လိုပဲရေဘူးတွေစိတ်ဝတ်တွေနဲ့လှုပ်တာပေါ့ခေါင်းကြီးအတိရမလားမတော်
ဘာတော်မလဲဟိုအရင်တော့ကသူကလဲစစ်သားလုပ်ဘူးတာပဲလေသူကိုယ်တိုင်ပြောလာတာပဲကျွန်တော်လဲစစ်သားလုပ်ဘူးတယ်တတ်မလို့ချစ်တယ်ကွာဒါပဲပေါ့ဒီရင်ဘက်ပေါ့နော်နော်အခုကျတော့ဟိုကိုသားစစ်ကတော့သူ့ဘာသူနေနေရပေါ့ဗျာသူလဲအိမ်အောင်ကြွားသွားပြီသူလဲဟိုပါပေါ့လုတ်တင်တဲ့လောက်လုတ်ပြီးပြီနေမှာပေါ့နော်စင်မှုမထမ်းခြင်းလို့ကြရရင်လဲဝင်ကုန်တယ်ဝင်းအဲ့လိုပြက်ပြက်သာသာဖြစ်ရမှာဟုတ်လားအခြေပေါ်စီအချောင်းနေချောင်းစားမလုံးနဲ့ကေကချင်းဆိုကြရင်လည်းဝင်နော်ပလောင်ဆိုတရားနာနေလည်းဝင်အကုန်လုတ်စစ်သားနော်အေဗမာဗကန့်တတာကိုမေဗမာမို့လို့ပါညာဆိုဗမာအတက်နဲ့ကန့်တတာတာနော်လာနော်ပြောပြီးသားနော်ဘာမှမဖြစ်ဘူးကျွန်တော်ရိုင်းတာမို့လီးနဲ့တထိုးတော်နိုင်တယ်ဒီကောင်လေးကိုနော်ဗမာတွေတကယ်လှုပ်လာကြည့်လိုက်ကျွန်တော်ပြောပြီးဗမာလူဦးရေ38တန်းတော်ရှိတယ်ရှင်းလားနော်အခုတော်မှရခိုင်တော်မှကိစ္စတော်မှမတွေ့ဘူးလားအစိုးရဥပဒေအောင်မှထိန်းတာလို့မထိန်းရင်ခင်ဗျာပေါ်မှာနော်နောက်တော့အဘကာကျော်ကြီးကိုလည်းအခုတဆင့်ပေါ့နော်ဟုတ်တော်ရှိမဟုတ်တော်ရှိဒါကျွန်တော်တို့ကကြားတာကိုပြောတာဒုတိယဗိုလ်ချုပ်ကြီးအဆင့်နေတဲ့မှာနှစ်ယောက်ကဖျဲသီးတွေတဲ့နော်အဲ့ဒီရခိုင်ကိုသွားဖို့ရေတက်အင်အားဘလောက်လေတက်အင်အားဘလောက်လေတက်ကဘယ်နှစီစစ်တက်ကြီးအင်အားဘယ်နှလို့ဆိုတာကိုပို့နေရတယ်နော်ရခိုင်ကိုကိုဘကိုစုံစမ်းကျွန်တော်အခုမေ့နေတာနော်ဒုတိယဗိုလ်ချုပ်ကြီးရဲ့မှာဖျဲသီးတွေရှိရတဲ့နော်ဒါကျွန်တော်ကစေတနာနဲ့ပြောရအောင်တက်မတော်စေယုံထဲမှာလည်းဖျဲသီးတွေရှိရတဲ့အဲ့လိုအကြီးကဲတွေရပဲတဲ့နော်နော်တက်မတော်စေယုံထဲမှာလည်းဖျဲသီးတွေရှိရတဲ့နော်တက်မတော်ကရခိုင်ကိုလုံးမဲ့အခင်းချင်းကိုဟိုပို့လာတဲ့အဖျဲသီးကြီးတွေကနော်ပြောကျင်သေးလို့နော်ကျွန်တော်ပြောပြီးသားထောင်လိုင်းငါရ16ရက်ရှိတယ်ကိုဘကိုစုံစမ်းနော်ကိုဘကိုစုံစမ်းကိုဘကိုသိအောင်ဆိုကျွန်တော်ကကျွန်တော်တို့ကကြားတယ်နော်ကျွန်တော်တို့ကြားတယ်နော်ကျွန်တော်တို့ပြောကျွန်တော်တို့ကြားတဲ့တဲ့တိုင်းမှန်တယ်နော်ကြားတဲ့တဲ့တိုင်းမှန်တယ်နော်စီယုံထဲမှာလည်းဖျဲသီးရှိတယ်တဲ့နော်ဘယ်မှာစုနေလဲဘယ်ကနေလာမယ်နော်ရေတက်ကဘလောက်အင်အားပါမယ်ကြီးတက်ကဘလောက်အင်အားနဲ့ရခိုင်ဝင်သွားမယ်အင်အားအကုန်လုံးပေါင်းဘလောက်အဲ့လိုကိုပို့တာတဲ့ကိုဘကိုစုံစမ်းကျွန်တော်ကတော့ပြောပြီးပြီကိုဘကိုစုံစမ်းဖယဲသီးမရှိဘူးလားဖယဲသီးမရှိကြဖယဲသီးရှိလို့ဒီတိုင်းပြီဒီလိုဖြစ်နေရဖယဲသီးကမရှိကြည့်လိုက်ဒီလောက်ဒီမဖြစ်ဘူးနော်အဲ့ဒါတော့ဘာလို့ပါဘာလို့လူမွေးပြီးစုံစမ်းခိုင်းလိုက်ကျွန်တော်ပြောတာမင်းကိုကျွန်တော်နေပြီးတော့ခေါ်ခိုင်းလိုက်ဟဲ့အောင်ဘယ်သူတွေလဲလို့ကျွန်တော်ပြောလိုက်ကျွန်တော်နာမည်နဲ့အတိအကျပြောမယ်မဟုတ်ဘူးကိုဘကိုစုံစမ်းတော့ကျွန်တော်နာမည်တရားစာသိပြီးသားနော်မပြောချင်လို့ကျွန်တော်ကနာမည်ရအောင်ပြောဘူးကျွန်တော်လဲဘာဖြစ်လို့လဲဆိုတော့မင်းတိနာမည်ဆိုတာတော့ကျွန်တော်တိကျပြောလို့ရမှာပေါ့ဒါကျွန်တော်ကဒီကြားပြန်ကိစ္စမှာလဲကျွန်တော်ကအပြင်မှာသိတဲ့လူတွေရှိရဲ့ရှိတယ်နော်နောက်တက်ဘလောက်ဘယ်နှယောက်ပါအောင်လဲဆိုတာလေနော်ဒါမျိုးတွေလာအောင်ပါပဲနော်အဲ့ဒါအခုတတင်းကတော့အရေးကြီးတယ်ရခိုင်မှာတက်မတော်ကဒုတိယဗိုလ်ချုပ်ကြီးအဆင့်တော်မှာဖျဲသီးရှိရလို့ပြောတယ်ဗျာနော်အဲ့ဒါတွေကဘယ်မှာသွားပေါက်လဲဒီလားစင်ကာပူတို့နော်စင်ကာပူတို့ဘာလို့မှသွားပေါက်တယ်ဗျာနော်အဲ့ဒါကြီးတွေကမဟုတ်ဘူးကွာမဟုတ်တော့ပါဘူးဒီကောင်ရှောက်ပြောနေရမှာဆိုကျွန်တော်ကဗျာဘယ်လိုလို့ရှောက်ပြောမှာတော့ကျွန်တော်တက်မတော်ချစ်တာတက်မတော်သားကိုချစ်တာလေကျွန်တော်ဘလို့လျှောက်ပြောမလဲကျွန်တော်ကဟုတ်တယ်မလားကျွန်တော်လိုက်မှာပက်ပလစ်မှာပြောရတာလေဘလို့လျှောက်ပြောမလို့ကျွန်တော်ကနော်နော်အဲ့တော့ကိုဘကိုအခုလုံနေတာတွေသိကြပါလေနော်သိပါလေနော်မပြောချင်လို့ပါကိုဝနာကိုဝနာနဲ့ကျွန်တော်နဲ့ပြောတာတွေလည်းမှန်တယ်ကွက်တီပဲစရင်ထွက်လာတာ26 26နော်โอเคကျွန်တော်လည်းတတိမလွတ်ပါဘူးเนาะအဲ့တော့ကြတော့မသိဘူးဗျာကျွန်တော်တော့ဟိုဒါရိုးရှင်းဆုံးပြောတာအသက်ပေးပြီးသားကျွန်တော်ကစိုးရိမ်တာတစ်ခုပဲရှိတယ်ကျွန်တော်ကတေးမှာမကြောက်ဘူးကျွန်တော်သမီးနဲ့ကျွန်တော်သားနဲ့လူလားမမြောက်ဘဲနဲ့ကျွန်တော်ကြောက်နေသူတို့ပေါ့เนาะဒုက္ခရောက်သွားမှာပဲဆိုးတာကျွန်တော်တေးမယ်ဆိုရင်တော့ကျွန်တော်စစ်တက်ထဲမှာပဲပို့ခဲမှာကျွန်တော်သားရဲ့သမီးတွေကိုအဲ့စစ်တက်ကိုမှလာတိုက်လို့တေးရင်တေးအဲ့လိုမျိုးเนาะမင်းတို့
ဘာလဲလာစောမြင်လာမြို့ဘလို့တယ်မာလာဖြေသည်တယ်မင်းသွားမိပါလားအဲ့လိုကောင်းနေတယ်လားနော်ကျွန်တော်တို့ကဖွင့်မပြောခြင်းလို့ဖွင့်ပြောလို့ရတဲ့အရာတွေမဟုတ်လို့နော်အဲ့ဒါကြောင့်မလို့အဲ့ကျွန်တော်တို့ကဟိုပါပဲအတိတ်စိတ်ပဲပြေးလိုက်တာနောက်တစ်ခုကဟိုကလေးမျိုးတောင်ဘက်အစွန်မှာရှိတဲ့တင်းသားရွာမှာတဲ့အေးအေး PDF KIA 3ဘက်ပေါင်းပြီးရောက်နေတယ်တဲ့လုံခဲ့တဲ့နှစ်ရက်ထဲရာတဲ့နှစ်ရက်သုံးရောက်နေတယ်ပေါ့နော်ဘယ်ကိုတိုက်ဖို့လဲဆိုတော့တဲ့ဂံကောမြို့မြောက်ဘက်အစွန်မှာရှိတဲ့မြောက်ခရမ်းရွာနဲ့ဟန်တာဝရီရွာကြီးနှစ်ရွာမှာရှိတဲ့အမြောက်တက်တဲ့စခန်းတွေကိုတိုက်ဖို့ဖြစ်တယ်တဲ့နော်ဒါကတော့ကိုယ့်ဘက်ကိုသုံးသက်ကြပါပေါ့နော်တင်းသားရွာဆိုတာတဲ့ကလေးမြို့ရဲ့တောင်ဘက်အစွန်မှာရှိတာတဲ့ဟန်တာဝရီရွာနဲ့မြောက်ခရမ်းရွာကကံကောမျိုးရဲ့မြောက်ဘက်အစွန်ဆိုတော့တဲ့တိတ်မဝေးတော့ဘူးတဲ့စစ်တပ်စခန်းတပ်တွေကတဲ့ဟန်တာဝရီရွာကြီးမှာထိုင်ထားတယ်တဲ့ဟန်တာဝရီသတိထားပါတဲ့တခွဲရွာကြီးမျိုးအဆင့်အောင်သတ်မှတ်တော့မှမှုဆေးရုံတွေအကုန်ရှိတယ်တဲ့အဲ့မှာတဲ့ကလေးမျိုးနဲ့တင်းသားရွာမှာအထိုင်ချပြီးနေတော့တာတဲ့တပုံတွေကံကောမျိုးခရိုင်တဲ့ကံကောမျိုးခရိုင်တဲ့ကဟန်တာဝရီကိုတင်းဖို့ပါပဲတဲ့ဟန်တာဝရီကြာရင်ခံကောမျိုးပါနီးလာပါလိမ့်မယ်တဲ့ခံကောမျိုးကတက်တွေလည်းသတိထားကြပါတဲ့ KIA နဲ့ AA ကတဲ့ PDF ကိုရှေ့ကအရင်သွားတိုက်တဲ့သူတို့ကနောက်ကနေလက်နက်ကြီးနဲ့ထုပေးမယ်လို့ပြောတယ်တဲ့အဲ့ဒါကို PDF ကလက်မခံလို့မဲနိုင်ကြတယ်တဲ့ KIA မဲကြတယ်တဲ့ဒါပေမဲ့မဲကြတဲ့ KIA ကရှေ့ကနေသွားမတိုက်ဘူးတဲ့အဲ့ဒါကိုမကျေနပ်လို့ PDF တွေအချို့နေရပြန်ကြတယ်ဆိုပဲတဲ့ကဲတရင်တော့ဒီမှာရေးပေးထားတာအရှောက်ပြောလို့ဖြစ်မှာကြောင့်လို့နော်အဲ့ဒါကိုမကျေနပ်လို့ PDF တွေကအချို့နေရပြန်ကြရတယ်ဆိုပဲတဲ့ထွက်ပြေးတဲ့ PDF ကနေတဆင့်တရင်အတိအကျထွက်လာတာတဲ့အဆင်ပြေတယ်လို့ကြည်တာပြောပေးပါတဲ့နော် PDF အခုဝင်မဲ့ဆိုတဲ့ PDF တွေနော်မင်းတို့ဝင်ကြပါမင်းတို့ KIA ကိုသွားပိုက်ဖေးခေါ် TNN တွေဖေးခေါ်ကောင်းပါလေမင်းတို့အတွက်တဲ့မင်းတို့ပါပဲနော်မင်းတို့ဘွားတွေပေါ့ကွာအဲ့ဒါကြီးတော့မင်းတို့ဘွားတွေမင်းတို့ပေးဆက်ရဲတယ်ဆိုရင်ပေးဆက်ကြပေါ့နော်အဲ့ရွှေမြမာချစ်သူဆိုတာဘယ်လိုလဲမသိဘူးစောက်ချက်လည်းမရှိဘူးအဲ့ရွှေမြမာချစ်သူဆိုကျွန်တော်မုံလုံးတော့အမဟုတ်ဘူးဗျာဒီရွှေမြမာချစ်သူကပြန်ရေးပေးခဲ့တော့ကျွန်တော်ဒီရွှေမြမာချစ်သူကမလေးရှားတယောက်လားမသိဘူးချစ်ကလေးကဟိုမှာကစားနေတယ်ချစ်ကလေးကဟိုဆိုအဲ့ပြီး9နာရီဆိုအဲ့ရတော့မှာရှစ်ခွဲဆိုနားခိုင်းပြီသူနော်အဲ့ကြောင့်မလို့နော်ဟန်သာပြီးတတိရှိအဲ့မနေ့တော့ကလည်းကျွန်တော်ကဟောနော်ဒီကျွန်တော်လည်းသက်ဆိုင်ရာကိုတော့ပြောပြတာပေါ့နော်စေတနာဒါရတရားအားလုံးစွာနဲ့ဂူခဲမက်ကနေဘာညာတွေပါထောက်ပြီးတော့မှပို့ပေးတယ်နော်သိမကြဘူးမှာဗန်မွေးမှာဝင်စော်တယ်လို့ပြောတယ်နော်ဗန်မွေးကိုစော်ရတယ်ဟိုဒီဥပြားထိုင်းရဆိုကျွန်တော်လည်းရွှေမြန်မာတွေကတော်တော်လေးကိုရွှေမြန်မာတွေရွှေမြန်မာချစ်သူတွေကအကန့်ပြောတာတွေများတယ်ကျွန်တော်ကမပြောချင်ဘူးကျွန်တော်စကားတွေထပ်ပြောစရာရှိသေးတယ်ဒီမှာသတင်းလေးနော်သတင်းတွေကကျွန်တော်ကသတင်းတော့မဟုတ်ဘူးကျွန်တော်ကြားတာအမှန်တိုင်းပြောပေးတာကျွန်တော်သတင်းသုံးသပ်တာလည်းမဟုတ်ဘူးနော်အဲ့ဒါမနေ့ကတော့ကျွန်တော်တို့လည်းဟိုမှာဟိုကိုဘက်မှာနော်ဖိုင်တာနဲ့ဟိုမှာဟိုပေါ့နော်ဖြစ်တာပေါ့ဖြစ်တော့နော်ခြားတော့ဟိုကိုတို့ဘာလို့မှထိရွာတာထိရွာတော့ဒီကောင်တွေကဘာလို့လာလဲဆိုတော့နော်အဲ့ဒီတင်းကြိုင်ကုန်းနေယူကလစ်ပင်တော်လေးထဲမှာလူစုပြီးတော့မှရရှိတဲ့သတင်းကိုညလောက်ည9နာရီအဲ7နာရီလောက်မှာရတာသတင်းတကြရတယ်ပေးတယ်အဲအဲ့မှာ17နာရီလောက်ကျတော့ဗန်မွေးမှာတွေ့တယ်လို့ပြောတာပဲဗန်မွေးမှာဖြစ်တယ်လို့ပြောတာပဲပေါ့နော်အဲ့ဒါတိကြတာလဲကျွန်တော်မှမရှိတော့ဘူးကျွန်တော်တို့လဲကျွန်တော်တို့ကတက်မတော်ရင်ဘက်နဲ့ချစ်တာဗျနော်ဒါပေမဲ့တက်မတော်ကြီးကကျွန်တော်တို့ဘုံမှာဘလူနာတက်မတော်ကအကြီးကဲပေါ့နော်တောင်တချို့တော့ကျွန်တော်ဘုံမှာဘလူနာလေတော့ကျွန်တော်တို့လည်းမသိဘူးလေနော်ကျွန်တော်တို့ကလက်ရှိကဟိုအရက်သားတွေဘုံနော်အရက်သားတွေဆိုတော့ကျွန်တော်တို့လည်းဘာမှမပြောပြတဲ့ဘုံနော်အဲ့တော့ PDF တွေရတယ်မကျေနပ်လို့တဲ့နော် PDF တွေကမကျေနပ်လို့တဲ့မကျေနပ်လို့တဲ့နော်အဲ့မှာဟိုဟာဟိုကြေးရံကိုမချိနဲ့လို့ဆိုပြီးတော့ရွာလေးပြန်တဲ့လူကပြန်တော့မယ်တဲ့မလုပ်တဲ့လူကမလုပ်ဘူးတဲ့ထွက်ပြေးတဲ့လူကထွက်ပြေးတယ်တဲ့နော်
ဗော်ဒါကစစ်တပ်ကတော့မဆွဲပါဘူးသူတို့ဘက်ကပဲဆွဲတာနော်အဲ့တော့တခြားရထားတဲ့သတင်းလေးတွေပေးမယ်ပြီးတော့ပေါ့ပြီးရောဟိုပါဝါဘန်အကြီးတစ်ခုယူပေးရင်ဒီပါဝါဘန်အားမရှိတော့လိုင်းကြသွားမှကြောက်လို့အဲ့ထွန်းမြတ်နိုင်တို့ဘာလို့ကတော့ဟိုကျွန်တော်ဒီမှာလည်းပြောစရာရှိသေးတယ်ထွန်းမြတ်နိုင်တို့ဘာလို့ကအဲ့လိုမရေရာမတေချာတဲ့သတင်းတွေတော့ဟိုစွန့်မလုပ်မယုံပါနဲ့ဗျာနော်မဖြစ်နိုင်ပါဘူးထွန်းမြတ်နိုင်စောက်6ကအဲ့လောက်ဒီတက်တိမရှိပါဘူးအဲ့ခွန်မော်တို့ဘာလို့ကတော့ပျောက်သွားတာပဲဘာတမ်းမှလည်းမကြားရအောင်နော်ထွန်းမြတ်နိုင်တို့အဲ့ဟိုကောင်ဘာလဲညိုထွန်းအောင်တို့ကတော့ဒါတွေကကိုမမမြင်ရတာနော်နော်အဲ့တော့ချန်ပီယံမြောက်ပိုင်းမှာတော့အဲ့လိုအင်အား9000လောက်ရှိရလို့ဘာလို့တတိယဝါမှာတိန်နီတို့ဘာလို့ပဲမှာတော့လိန်ရတော့ကင်းတော့လိန်လားဘာလားတော့မသိဘူးကြီးစုလာရေးဘာလို့ရှိတာပေါ့နော်ဒီကြီးစုလာတော့ရှိတယ်အာဦးစောအဓိကအကြောင်းရင်းကအဂရီလိုက်စားမှုပဲလေဟုတ်ကဲ့တက်ဆွေးတဲ့ချင်းပြန်ချိတ်ခဲ့လိုက်အဲ့လိုမျိုးဆိုရင်ကျွန်တော်ကြိုက်တယ်ဒါအမှန်တရားကိုပြောမှဆိုရင်ပြောလို့ရတယ်မင်္ဂလာပါကိုကင်းကြီးဟုတ်တယ်လေအဂရီလိုက်စားမှုအဓိကကြတာပေါ့နောက်တစ်ခုကစိတ်မကောင်းစရာတစ်ခုကကလေးမျိုးနယ်ကလေးဒါကလေးတဲ့ဒိုးလွင်ရွာမှာတဲ့အဖမ်းခံရတဲ့ဆရာဆရာမနဲ့ရက်ကြီးစည်းကြီးနဲ့စစ်သုံးပန့်တွေကိုအစာရေစာမဝအောင်ကျွေးပြီးတော့မှနော်တူမြောင်းနေဒူးခိုင်းနေသူတို့ဘန်ကားတွေဘာတွေပေါ့အကုန်လုံးလှုပ်ခိုင်းနေတယ်တဲ့နော်အဲ့ဒါသိမှာပါကလေးမျိုးနယ်ဒိုးလွင်ရွာမှာအဖမ်းခံရတဲ့ဆရာမတွေဆရာတွေဆရာမတွေရတော့တကောင်းလေးလူကောင်းလေးလိုလာသုံးပါပေါ့သိရမလားအသွေးသားခန္ဓာကိုယ်တွေယူမှာပေါ့နော်ရက်ကြီးစည်ရီစစ်သားတွေကိုထမင်းမဝတဝကျွေးပြီးတော့မှနော်သူတို့ရှင်းစခန်းနေပေါ့အခုလိုဟိုဟာတွေပေါ့ဟိုဟိုဟာတွေတူးခိုင်းနေပေါ့နော်အဲ့လိုမျိုးလှုပ်ခိုင်းနေတဲ့နော်အဲ့ဒါလေးတွေတမတော်အနေနဲ့ပေါ့နော်တမတော်ပေါ်တာဘလို့ဆွဲမှာလဲတမတော်ပေါ်တာဆွဲစရာမှမလိုတာเนาะအဲ့ဒါအဲ့လိုဒီအဲ့ဒါကိုတမတော်ပေါ်တာဆွဲတယ်တမတော်ပေါ်တာပေါ်တာဆွဲတယ်လို့ပြောတဲ့လူကပါသွားပြီလားသူတို့မေးလိုက်လေเนาะเนาะပေါ်တာဆွဲတဲ့လူပါသွားပြီလားအဲ့ပေါ်တာဆွဲပါတယ်လို့ပြောတဲ့ကိုဂုတ်ဆိုတာဘယ်လိုလဲကိုဂုတ်ဆိုတာကိုမုတ်စိတ်လားမသိဘူးဗျာเนาะတင်ကြည့်အောင်ကိုဂုတ်ဆိုတော့လက်ပံချောင်းကြေးရွာမှာကလေးနဲ့ဆယ်မိုင်မြဲဝေးရတဲ့ AKIA PDF တွေရုံးတော်မှာဖွင့်ထားပြီးပြီတဲ့တိတိကြီးနဲ့မလုံးကြဘူးတဲ့သူတို့ပြောပုံရတာကမင်းတို့လည်းမတိုက်ဘူးငါတို့လည်းမတိုက်နဲ့ဆိုပြီးတော့လေနားလည်မှုတော့ယူထားပြီးတော့မှလှုပ်ရှားနေကြတယ်တဲ့နော်နော်နားလည်မှုတော့မှယူထားတယ်ဆိုတဲ့ပုံစံမျိုးတွေပြောကလေးလက်ပံချောင်းကြေးရွာကလေးနဲ့ဆယ်မိုင်မြဲဝေးရတဲ့เออโอเคอ่ะยอ PDF တွေရောရုံးကန်းတော့ခွင့်ထားတာပဲတဲ့တိတိကြီးနဲ့မလုံးကြဘူးတဲ့เนาะเนาะတိတိကြီးနဲ့မလုံးကြဘူးတဲ့နောက်တစ်ခုကကျွန်တော်អော်ခဲ့တဲ့ကလေးကဖိုးလာမင်းဆိုင်ကအငယ်မဘယ်ရောက်သွားပြီလဲဟမ်အခုစစ်ကြောရေးမှာရှိသေးလားတမ်းတော်အကြီးကဲစစ်ခိုင်းမှာကလေးကဖိုးလာမင်းမုံတိုက်ကဟိုတလောတုံးက PDF ကိုထောက်ဖို့ငွေလွဲတဲ့နော်ဟိုဟာ KBZ ကိုစလေဆိုတာဘာလဲအဲ့ကလေးကဖိုးလာမင်းမုံတိုက်ကအငယ်မအခုဘယ်မှာလဲစစ်ကြောရေးမှာရှိလားအခုကလေးမျိုးကလူတွေပြောနေတယ်မရှိတော့ဘူးတဲ့ပြေးခိုင်းလိုက်ပြီတဲ့ရှောင်ခိုင်းလိုက်ပြီတဲ့နော်ရှောင်ခိုင်းလိုက်ပြီတဲ့နော်ကျွန်တော်ကတော့ဒါကလေးမျိုးဘဝပြောရနော်တရင်တိကြလားအချိန်ပိန်ခင်ခါကမေးတယ်လွန်ခဲ့တဲ့တပတ်လောက်တည်းကကျွန်တော်ကိုဘေးနေတာနော်ကျွန်တော်လည်းမပြောရဘူးဒါမဲ့ဒီကြာမတိကြာတမတော်နာသာကဝန်ကြီးချုပ်အဘဦးမေအောင်လိုက်မေးပေးပါအဘတပည့်တွေကိုနော်မေးအကလေးမုတ်တိုက်ကအငယ်မဘယ်ရောက်သွားလဲလို့မေးပေးပါကျွန်တော်ပြောတာတော့ရန်ကုန်ဘက်ကိုရှောင်ခိုင်းလိုက်ပြီတဲ့နော်ရှောင်ခိုင်းလိုက်ပြီတဲ့နော်အဲ့ဒါကိုဘကိုတာဟိုကိုဘကိုတာဟိုဟာဖြစ်တော့နော်ဥတုံတုံမင်္ဂလာပါတဲ့ဆောနာကိုမိုးသေးလားဥတုံတုံကပြောအဲကလေးကလေးကအဲ့မှာဖိုးလာမင်းမုံတိုက်ကအငယ်မတဲ့စစ်ကြောရေးမှာမရှိတော့ဘူးတဲ့
เนาะကျွန်တော်ကနှစ်ဖက်ကိုတေချာပြောပြရင်တော့ဟိုတကာတော့ကဆရာဝန်မရဲ့ယောက်ျားကသူ့ကိုလွတ်ပေးပါ3,000ပေးပါမယ်လို့သွားပြောတယ်အဲ့ဒါကိုစစ်တပ်ကကျုပ်တို့ကပတ်စံမမှတ်ဘူးဘုံကြီးတို့ဘုံမှုတို့ပေါ့ဗျာအဲ့လိုပြောမှာပေါ့ဘာမှမဖြစ်စရာပါဘူးလို့ပြောတယ်ဒါမှမဖြစ်စရာပါဘူးဆိုခမည်းဝင်အကောင်မလေးကိုလွတ်ပေးမယ်လို့ပြောရတယ်နော်အဲ့ဒါလည်းကျွန်တော်လိုက်မှာစစ်တပ်ဘက်ကဒါကောင်းတယ်စစ်တပ်ရဲ့အစင်လာကောင်းလာပြီဒီလိုတွေမရှိဘူးလို့ကျွန်တော်တကယ်ကိုတက်မတော်ကိုဟိုချီးကျူးခဲ့တယ်အခုကြတော့ကလေးမျိုးကအဲဖိုးလာမယ်အဆိုင်အဖမ်းထားတဲ့ကောင်မှမရှိတော့ဘူးလေစကြောရေးမှာနော်လွတ်ပေးလိုက်ပြီဆိုလားလွတ်ပေးလိုက်ပြီးတော့ရှောင်ခိုင်းလိုက်ပြီတဲ့နော်အဲ့လိုကြားတာပဲနော်မေးနော်နဇာကအစိုးရကြီးအဘကလေကျွန်တော်တို့ကိုလေအမှန်တမ်းပြောရင်ကျွန်တော်တို့ကိုချစ်ရမှာကျွန်တော်ကိုချစ်ရမှာကျွန်တော်ကိုအဘကချုပ်ကြီးကနော်မကြောက်မရွံ့နဲ့နော်မြတ်မြတ်တရတနဲ့နော်တကယ်အဘတို့ဟိုဖြစ်နေတဲ့အစိုးရကြီးကိုနော်ခိုးဘက်လဲမလို့ဒီဘက်လဲမလို့တဲ့ဘက်နဲ့ပြောပြနေတဲ့ကောင်နော်အဲ့ဒါမှကျွန်တော်လည်းဘယ်သူမှကာကွယ်မပေးပါဘူးဗျာကျွန်တော်ဘွားလည်းခါကြရင်တနာဖို့ကောင်းပါတယ် online PHUR ပါတယ်နောက်တစ်ခုကျွန်တော်ဗိုက်ဘာမှာဟိုမြောင်ခရမ်းကမီးရှို့တက်တဲ့လူပုံလာပြခိုင်းလာပြခိုင်းတော့ကျွန်တော်ကမယိုးသားတော့ကျွန်တော်ကလိုက်ကြည့်တော့တချို့ကလည်းတစ်ဖက်ကလူတွေဖြစ်နေတယ်အဲ့တော့ကျွန်တော်လည်းရက်လိုက်တယ်ဘဒုမှကျွန်တော်မပေးဘူးเนาะမပြတော့ဘူးကျွန်တော်တချို့ကြည့်ကျွန်တော်ပြလိုက်လို့ကြည့်ရတယ်လူတွေရှိရယ်ကျွန်တော်ဖုန်းထဲမှာရှိတယ်အဲ့ဒီကိစ္စဗျာဗိုက်ဘာကိုကြည့်လိုက်ရင်ကိုယ့်အလုပ်ကိုကိုယ်မလုပ်ရဘူးအဲ့ဒါလေးပို့ပေးပါကိုကြီးဟာအဲ့ဒါလေးပို့ပေးပါကိုကြီးဟာဒီနေ့ဒီခုဒီကိုမပြီးသေးဘူးဓမ္မဘိုင်ဘာကိုကြည့်တယ်ပို့ခိုင်းနေတယ်ဟောဒါကြီးပဲပို့ခိုင်းနေနော်နေမျိုးစင်တော့လည်းရုပ်ရှင်မင်းသားရွာကြီးဖြစ်နေပြီတောထဲမှာနော်စင်မူရန်ဥပရိယအရင်စင်မူရန်ဥပရိယကိုတော့မင်းတို့မကြောက်နဲ့စင်မူရန်ဥပရိယမင်းတို့ဘာမှလာမလို့ဘူးအဲ့ဒီစစ်မှုရန်ဥပဒေမဟုတ်ဘဲနဲ့မင်းတို့တောထဲမှာတရားမဝင်နဲ့နော်ဟိုလက်နဲ့ကိုင်လာတို့မင်းတို့သူများနိုင်ငံကိုမင်းတို့သူများနိုင်ငံခိုးဝင်ပြီးတော့မင်းဘယ်လောက်ထိသွားနိုင်မှာတော့နော်နော်ဘော်ဒါဘယ်သူမှမဆွဲဘူးသူတို့ကသူတို့လှုပ်ကြံပြီးတော့ပြောနေတာနော်နော်အကြောင်း9,000စားခေါ်မှာနော်ဘောမတွေမမြန်ဝင်ကြတယ်ဘောမတွေကဘောမတွေကဝင်ပြီးသားလို့เนาะမင်းတို့ကမဝင်ရဲ့ပြေးเนาะเนาะမင်းတို့အနီးကောင်းမင်းတို့အနီးထဲမှာမှအကောင်ကြီးကြီးเนาะမိရအောင်မှာဝါလေမင်းတို့အနီးကောင်းတွေထဲမှာမှအကောင်ကြီးကြီးသားသမီးတွေတဲ့လားเนาะအဲ့ဒါတွေအရင်ဝင်ခိုင်းမှာเนาะအကောင်ကြီးကြီးသားတွေရောအကောင်ပေါ့ဆသားတွေရောမင်းတို့အဲ့အဲ့တော့ပါမှာပဲဟိုကစီးရင်လောက်ထားပြီးသားမင်းတို့ယုံချင်းယုံမြုံချင်းနေနော်နော်မင်းတို့အနီတဲ့ကအကောင်ကြီးကြီးသားသမီးတို့ဖေးသည်အကောင်ကြီးကြီးသားသမီးတို့အဲ့ဒီအနီပေါ့စားတို့နေကြောင်းတာလို့နေကြတာလို့လေမင်းတို့အရင်ပါမှာပဲနော်မင်းတို့အရင်ပါမှာပဲနော်အဲ့တော့သဘောပေါက်နောက်တော့မွန်ပြည်သစ်ပါတီတဲ့နော်နော်မွန်ပြည်သစ်ပါတီလဲအမဟုတ်ပါရဲ့မင်းရေရေအောက်ဘက်ကအချမ်းကားတဲ့အစကလေးကကွဲနေတာတဲ့ NCA ထိုးထားကြတယ်တဲ့ကျွန်တော်တို့ဘက်အချမ်းကအင်အားရောပညာရောငွေကြေးရောတာတယ်တဲ့ကျွန်တော်တို့အဖွဲ့ဘက်ကစီးယုံနေတာကြာဘောတဲ့အစိုးရကလည်းတဲ့ကော့ကရိတ်နဲ့မြပတီကိုအပြီးမရှင်းနိုင်တော့လက်နက်ကင်ပြီးတိုက်ရင်နေမြေရမယ်လွတ်လပ်ခွင့်ရမယ်ဆိုပြီးထင်နေကြတယ်တဲ့အစိုးရကကော့ကရိတ်ကိုလုတ်ပြမှအခြေအနေကိုထိန်းရမှာတဲ့အစကတည်းကတေးသေးလေးရှင်းရမှာဗျာတဲ့တိုင်ရင်ရတယ်တဲ့ထင်နေကြတာတဲ့ဒီဘက်ကလည်းသတင်းအမှန်ထုတ်မပြန်ဘူးတဲ့ဟိုဘက်ကလည်းတစုတ်ထိုးကောင်တွေတဲ့စစ်မှုမထမ်းမနေရလို့တော့ပြေးတဲ့သူတွေကပြေးပြီးတော့မှတော်တဲ့ဝင်တဲ့ကောင်တွေကဝင်ကြပြီတဲ့နော်ဝင်ကြပါမိုက်ကေဦးလည်းကျွန်တော်အစိုးရအနေနဲ့ဥပဒေလမ်းကြောင်းကဖြစ်ပြတဲ့တာဝန်မယူပေးနိုင်ဘူးလားတဲ့ကိုပြည်သူကိုမကာကွယ်နိုင်ရင်အကြမ်းဖက်သမားကိုဖမ်းဆီးအရေးယူပေးရမှာပေါ့တဲ့
အခုကလည်းဥပဒေထဲမှာနေတဲ့သူကိုတဲ့ဥပဒေအပြင်ရဲ့လူကဖန်ဝန်းနဲ့ထုတ်တာမိုက်ကြီးခွဲတာကိုထိုင်ကြည့်နေရတယ်တဲ့အဲ့ဒါအစိုးရကိုတမင်သက်သက်စိန်ခေါ်တာတဲ့အစိုးရကအသုံးမချဘူးဆိုပြီးချပြကျင်တာရောတဲ့အလူလေးခံပြီးတောင်းစားကျင်တာကပုံများတယ်တဲ့မိုက်ကြီးခွဲတာကလည်းတဲ့ကိုစောက်ဆန်းရှိလို့မိုက်ကြီးခွဲတာဆိုရင်တော့လေကြားကောင်းသေးတယ်တဲ့အခုကအားနွယ်တဲ့အမျိုးသမီးတယောက်ကိုဖမ်းဆီးဖို့ဘတ်သုံးသိန်းထုတ်ပြီးဝိုင်းဝန်းလူတန်းပါဝင်ပေးကြပါတဲ့ပထမတယောက်ကိုဖမ်းပြီးဘတ်သုံးသိန်းကိုလည်းဖမ်းပေးသူကရလားမရလားတော့မသိဘူးတဲ့သူတို့ရလာတော့သိကြတယ်တဲ့နော်အဲ့ဒါရိုးရရနေပြောနေတာနော်အခုလဲတဲ့မိန်းကလေးတယောက်ကိုထပ်ဖမ်းခိုင်းနေတဲ့အခက်မသိရင်ဖမ်းပေးတဲ့ကလေးတွေပြဿနာတက်နိုင်တယ်တဲ့ပတ်စံနဲ့များပြီးကိုပြည်သူကိုပြည်ပကနေလုံနေတာတဲ့အစိုးရတဲ့အနေနဲ့ထိထိရောက်ရောက်အေးမယူနိုင်ဘူးလားဗျာတဲ့ပြည်ပကနေလူသက်ဖို့တိုင်းပြည်မငြိမ်မသက်ဖြစ်အောင်လှုံ့ဆော်မှုလက်နက်မောင်းကိုမှုနှိပ်စက်ညှဉ်းပန်းမှုတွေလုပ်နေတာကိုအစိုးရကထိရောက်စွာအေးမယူနိုင်ရင်ပြည်ရင်းထဲမှာရှိတဲ့သူတို့အမျိုးမိသားစုတွေမောင်နှမတွေကိုပြန်လုပ်ပြရင်လည်းအေးလာမယူပါနဲ့တဲ့ဒန်းတူအခွင့်အရေးပေးပါတဲ့ဒါပဲတဲ့တောင်းဆိုခြင်းနဲ့တဲ့တဆင်ချင်းသွားရတယ်ဆိုပေမဲ့အေးကြီးရင်ချက်ချင်းလှုံ့ဆော်နိုင်ရမှာပေါ့တဲ့တိုင်းပြည်ကပျက်စီးနေရတဲ့ကြားတဲ့အချိန်တွေဆွဲပြီးပြည်တွင်းစစ်ကိုမရှည်စေးစေခြင်းဘူးလားတဲ့လာရင်လာတယ်မလာရင်စော်သိမ့်ပြီးတဲ့တရားဝင်ကြီးညာပြီးစော်သိမ့်ပြီးတဲ့အကြမ်းမ်းအစ်စ်ဖြစ်နေတာကိုတိုင်းသားလက်နက်ကင်ဆိုပြီးမရောစောစေးခြင်းဘူးတဲ့ပြက်သားစွာထိရောက်တဲ့အမိတ်အာဏာအချုပ်အခြားအာဏာတည်မြဲတဲ့ခေါင်းဆောင်ကောင်းဖြစ်အောင်ကြိုးစားပေးပါလို့တောင်းဆိုပါတယ်တဲ့လေးစားလျက်ပါတဲ့ပြည်သူအကျိုးဆောင်ဟစ်တန်ကြီးကိုကျော်ဘုန်းကြီးနဲ့ဒီနေ့တဲ့နေမျိုးစင်နဲ့ရုပ်ရှင်တကားရိုက်ပြသွားတယ်တဲ့စစ်တပ်ကဖျားเจ้าကိုဘုံကျဲတယ်ပေါ့တဲ့အကယ်ဒမီတောင်ပေးလို့ရတယ်တဲ့အုံတော်မရှိတဲ့သူကိုပြောရင်ယုံမှာပေါ့ဗျာတဲ့ဖြူဟာကုန်းနာကိုသွားပြီးတော့တဲ့ရက်စားသွားရောက်ပေါ့တယ်တဲ့ရက်စားသွားရောက်နေတဲ့ခဏနေတော့လေရင်ကဘုံကျဲတော့ဘုံကျဲတယ်ပေါ့လေရင်လည်းမတွေ့ရသလိုဖြူဟာကုန်းလည်းတနေ့တစ်ချက်မှမပြစ်ဘူးတဲ့ဖြူဟာကုန်းတွေကလည်းဓာတ်တိုင်ဓမီတိုင်ဓာတ်တိုင်စာဖျားเจ้าနဲ့လည်းဓာတ်တိုင်စာပဲလေတဲ့လေရင်လာတာတော့မပြေးဘူးတဲ့တရားတင်ဆိုးနဲ့နေမျိုးစဉ်အစောကြီးတွေ့ရမှာတဲ့တော်လန်ရေးကားရရင်တော်တော်နာမည်ကြီးပြီးမှအဲ့ဒီဗီဒီယိုဖိုင်ကိုသိမ်းထားရမယ်တဲ့ဖះเจ้ามาဖះเจ้ามาကိုဘုံဖះเจ้าကောင်းကိုဘုံဖောက်တာဘယ်သူတွေလဲဆိုတာတက်တည်အနေနဲ့တဲ့เนาะအဲ့လိုမျိုးတွေလည်းရှိတယ်ကြာ